ပထမဆုံးပြန်ကားတဲ့ဇပွဲမှာပြည်သက်အားပေးမှုရရှိခဲ့တဲ့ဆိုရင်ဇသပင်လောကမှာစွမ်းသပင်ဟာလူချိန်များပြီးတော့အောင်မြင်မှုတွေရရှိခဲ့တဲ့ဇသပင်တစ်ခုလေးဖြစ်ပါသည်။စွမ်းစာနေရဲ့ခေတ္တခေတ်ဖြစ်တဲ့အထိပေါက်ခဲ့တဲ့စွမ်းသပင်ဟာပြည်သက်ရှိမှဖျက်ပြေမှုတွေနားထားခဲ့တာကြပြီလေဖြစ်ပါသည်။ဇသပင်ရဲ့ပိတ်ကန်ရှင်ဖြစ်တဲ့စွမ်းစာနေတယောက်ကျန်းမာရေးမကောင်းခဲ့တာကြောင့်ပွဲကားရာတွေနားခဲ့တာလည်းဖြစ်ပါသည်။ဒီကနေ့မှာတော့မင်းသားစွမ်းတယောက်ပွဲကားရာတွေနားထားခဲ့ရကနေလေဝဲမြို့မှာပထမဆုံးဇက်ပြန်ကားခဲ့တာလည်းဖြစ်ပါသည်။ပေါင်သွေးကြောပိတ်ယောဂါခန်းစားနေရပြီ။သူ့ကိုချက်တဲ့ပရိသတ်တွေအတွက်ပြန်လည်ဖျော်ဖြေပေးဖို့အတွက်အခုလိုပြန်ကားဖို့ဆုံးဖြတ်ခဲ့တာဖြစ်ကြောင်းလည်းသိရပါသည်။တပင်မင်းသားစွမ်းကတော့သူ့ရဲ့နုပညာမွေးရဲ့ဇာတိလေဝဲမျိုးလေဝဲဖောင်တော်ချမဖျားဝဲမှာပထမဆုံးစက်တပင်ပွဲပြန်လည်ဖျော်ဖြေပေးခဲ့တာလည်းဖြစ်ပါသည်။စမ်းသစ်တည်းစမ်းတပင်ဆိုတဲ့ဇာတ်အတိုင်းဆွမ်းစာနေတယောက်သူ့ရဲ့ပထမဆုံးပြန်လည်ကားပြဖျော်ဖြေခဲ့တဲ့ပွဲမှာပရိသတ်တွေရဲ့အားပေးမှုကိုအထူးရရှိခဲ့တာလည်းဖြစ်ပါသည်။အဲ့ဒီပွဲမှာမင်းသားစွမ်းတယောက်နှစ်ပါးကရင်သူ့ရဲ့ပေါင်ကျမ်းမာရေးခြေနေကြောင့်ပြန်ထားဖို့ခက်ခဲတာတွေတွေ့ခဲ့ရပြီးမိအကောင်းဆုံးစ조사ဖျက်ဖြေခဲ့ရလဲဖြစ်ပါသည်။မင်းသားဝတ်စုံဝတ်ပြီးတော့မကတာကြပြီးတောင်းဆိုမှုကြောင့်မလို့လေဝေးမှာပြန်ကားခဲ့တာဖြစ်ပြီးအဲ့ဒီပွဲမှာဆွမ်းစာနေတယောက်ပေါင်သွေးကြောပိတ်ယောဂါခန်းစားနေရပြီးမိပရိသတ်တွေကိုအကောင်းဆုံးဖျက်ဖြေပြသွားနိုင်ခဲ့ရလဲဖြစ်ပါသည်။မင်းသားဆွမ်းစာနေကတော့ငွေရွေနဲ့အောင်မြင်ခဲ့တဲ့မင်းသားတက်လက်ဖြစ်ခဲ့ပြီးတော့ပရိသတ်တွေရဲ့အားပေးမှုကိုအထူးရရှိခဲ့တဲ့မင်းသားတက်လက်လည်းဖြစ်ပါသည်။ဒါပေမဲ့လည်းသူ့ရဲ့အရင်အောင်မြင်နေမှုရှင်ကိုစတဲ့အောင်မထင်းထားနိုင်ခဲ့ပဲနေ2016မှာသူ့ရဲ့ပြဿနာတချို့ကြောင့်ပွဲပြတ်သွားခဲ့တာရှိခဲ့ပြီးတော့အဲ့အတွက်တနိုင်ကံလုံးကသူ့ကိုငှားရမ်းထားတာတွေရော့ချေးတွေပြန်လည်ပေးခဲ့ရတာလည်းဖြစ်ပါသည်။မင်းသားဆွမ်းစာနေကတော့လက်ရှိမှာအသက်ယောဂါနဲ့ပေါင်သွေးချောပိတ်ယောဂါဝိညာဉ်တွေကိုခန်းစားနေရပြီးစိတ်ကူးသားမှုခံနေရတာလည်းဖြစ်ပါသည်။